အားလုံးမိင်္ဂလာပါကျမတို့ရှင်မာရီဖြစ်ပါတယ်ဒေးစီယာဆိုပီပီ27ရက်နေ့ဘယ်ဆိုရဲ့အချိန်လေးကိုမကြာခင်မှာထွက်ရှင်မာဖြစ်ပါတယ်အားပြီးပါလို့ဒီအချိန်လေးကခေါ်ဆောင်ဖြစ်ပါတယ်ဒီတန်ရှင်ဂျန်နဖီကနေပြီးတော့မှမင်းဆိုတာဖြစ်ပါတယ်ဒီနေ့ထွက်လာတဲ့ခါမှာအားပေးနိုင်ရှင်ဝေးရအတွက်ဖိတ်ခေါ်ချင်ပါတယ်ဒီနေ့တိုင်းတင်ပါတယ်ငါငူအောင်လီနေဘေးလောရဲ့တဲ့